Mizzima Pritamya Alome Minglawashi, Fivoila Neye, Mizzima News Hour, Mizzima Tadin Seasonane, Josuare, Jama Sanjema, Akutin Sabimet Tadinigaro, Yama Sigam Soundinet, Twisso Sunipo, Bochochi the Ugo Selo Melo, Indonesia Tamara Widodo Pure Tri, Naran Nesatoma, Sit Anna Sunny Chonye out, a beat at Tai Melo, Anyari Daga Pitu Gagweta PDF Tree Pure Tri. Akune Noben Yenja Suzagade Nga Useyema, Then Emaji Ujo Motornet, NUCC Bawinet Drin. Tendalamuma, Sakamsi Tada, Cha Ugo, Lenet Drinetu, Chin Pupang Tapwega, Pansi at Drin, a Bawin, a Yiji Drin in it, the Chasa wins away at Drinigo, then set Biva Machine. Yamasa Gamsan Rinet, Twiso Sunipo, Bochoji, the Ugo, Selo Melo, Indonesia Tamara, Widodo Gap, your like Bare. ဒီသတင်းအပြည့်အစုံကိုမတ်ရွှေကြည်ရတင်ဆက်ပေးမှာပါရှင်။အင်ဒိုနီးရှားထိပ်တန်းစစ်ဗိုလ်ချုပ်ဦးဆောင်တဲ့အဖွဲ့ကိုမြန်မာစစ်ကောင်ဆောင်နေတဲ့ဆွေးနွေးရဆေးလွတ်သားမှဖြစ်ကြောင်းအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကထုတ်ဖော်ပြောဆိုလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံဟာယခုနှစ်မှာအာဆီယံအလှည့်ကျအုပ်ကထအဖြစ်တာဝန်ယူမှာဖြစ်ရာအဖွဲ့ဝင်နိုင်ငံဖြစ်တ
မှုတွေစတင်ခဲ့ကြောင်းသိရပြီးအင်ဒိုနီးရှားသမ္မတဟာ၎င်းကိုယ်တိုင်မြန်မာနိုင်ငံသို့သွားရောက်မဲ့ခရီးစဉ်ကိုငြင်းဆန်ပယ်ချခြင်းမရှိပေမဲ့လည်းအလားတူနောက်ခံသမိုင်းကြောင်းရှိနေတဲ့စစ်တပ်ရဲ့တာဝန်ရှိသူတွေကြားတွေ့ဆုံဆွေးနွေးမှုကပုံမလွယ်ကူရန်အလားအလာရှိကြောင်းဆိုပါရယ်အင်ဒိုနီးရှားနိုင်ငံဟာလက်ရှိအချိန်မှာကမ္ဘာနိုင်ငံများတဲ့လူဦးရေအင်အားအကြီးဆုံးတတိယမြောက်ဒီမိုကရေစီနိုင်ငံဖြစ်ပြီးစစ်တပ်ခေါင်းဆောင်ဟောင်းဗိုလ်ချုပ်ကြီးဆူဟာတူဟာနှစ်ပေါင်း30ကျော်ကြာအုပ်ချုပ်ခံခဲ့ရတဲ့နိုင်ငံလေးဖြစ်ပါရယ်အင်ဒိုနီးရှားနိုင်ငံမှာ1998ခုနှစ်ကစီးပွားရေးအခက်အခဲဖြစ်ပွားခဲ့ပြီးနောက်စစ်နပ်ပြပွဲတွေကြောင့်ဗိုလ်ချုပ်ကြီးဆူဟာတူဟာရာထူးကနေဆင်းပေးခဲ့ကြောင်းသိရပါရယ်အင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုကဒါဟာမြန်မာနိုင်ငံရဲ့ပြည်ထနာကိုဖြည့်ရှင်းနိုင်ရေးအတွက်ချင်းကပ်မှုပါကျွန်တော်တို့အင်ဒိုနီးရှားဟာအတွေ့အကြုံရှိပါတယ်မြန်မာနိုင်ငံမှာဖြစ်နေတာတွေနဲ့အခြေအနေတွေအတူတူပါပဲအတွေ့အကြုံတွေကဖြည့်ရှင်းလို့ရနိုင်ပါတယ်အင်ဒိုနီးရှားဟာဒီမိုကရေစီလမ်းကြောင်းကိုဘယ်လိုမျိုးစတင်ခဲ့တယ်လဲဆိုတာကိုဆွေးနွေးသွားမှာပါလို့ဆိုပါတယ်ဒါကြောင့်အင်ဒိုနီးရှားနိုင်ငံဟာဒီမိုကရေစီအသွင်ကူးပြောင်းမှုကိုအောင်မြင်အောင်ဘယ်လိုလှုပ်ဆောင်ခဲ့တယ်လဲဆိုတဲ့အချက်ကိုပြသနိုင်ဖို့အတွက်ယခုလိုဆေးလွှင့်ခြင်းဖြစ်ပါတယ်။အင်ဒိုနီးရှားသမ္မတဟာမြန်မာနိုင်ငံသို့အင်ဒိုနီးရှားစစ်တပ်မှမြေသူကိုဆေးလွှတ်မလဲဆိုတဲ့အချက်ကိုအတိအကျပြောဆိုခြင်းမရှိပေမဲ့လည်းအင်ဒိုနီးရှားနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲမှုမှာပါဝင်ခဲ့မှုတွေအင်ဒိုနီးရှားစစ်တပ်မှတာဝန်ရှိသူတွေကိုဆေးလွှတ်ပွဲရှိနေကြောင်းသုံးသပ်မှုတွေလည်းထွက်ပေါ်နေပါတယ်2021ဖေဖော်ဝါရီလ1ရက်နေ့မှာစစ်ကောင်းဆောင်မင်းအွန်လိုင်းနဲ့အပေါင်းပါစစ်ဗိုလ်ချုပ်ကြီးတွေဟာမဲမတမာမှုလို့အကြောင်းပြပြီးတော့လက်နက်အားကိုနဲ့ပြည်သူလူထုကရွေးကောက်တင်မြှောက်ထားတဲ့အယက်သားအစိုးရဖွဲ့ကိုဖမ်းဆီးထိန်သိမ်းပြီးဆက်အာဏာသိမ်းမှုကျူးလွန်ခဲ့တာဟာနှစ်နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်စစ်ကောင်းဆောင်တွေဟာအာဏာသိမ်းမှုကိုဆန့်ကျင်ဆန္ဒပြခဲ့ကြတဲ့ပြည်သူလူထုကိုမတရားဖိနှိပ်ရက်ဆက်ဖမ်းဆီးပြစ်ခတ်တပ်ဖြတ်ဆီးခြင်းတွေပြင်းပြင်းထန်ထန်ကျူးလွန်ရက်ဆက်ခဲ့ကြတဲ့အတွက်နိုင်ငံနဲ့လက်နက်ကိုင်တော်လှန်မှုတွေပေါ်ပေါက်လာခဲ့ပါတယ်အညာဒေတာကပြည်သူကောက်ွယ်တက် PDF တပ်ဖွဲ့တွေက2023မှာစစ်အာဏာစနစ်ချုပ်ငြိမ်းအောင်အပိသက်တိုက်မယ်ဆိုပြီးမင်းစမကိုပြောဆိုထားပါတယ်ရှင်ဒီ2023ဟာကျွန်တော်တို့တော်လိုင်းသမားတွေအတွက်ကျွန်တော်နိုင်ငံအတွက်အဆုံးဖြတ်များစွာပေးမယ်နှစ်လို့ကျွန်တော်တို့ကတော့ယူဆပါတယ်ကျွန်တော်တို့ဆိုရင်အခုဇက်အချိန်မြင့်ပြီးတော့ကျွန်တော်တို့တိုက်ခိုက်နေပါပြီဒီဇန်နဝါရီ2023ဇန်နဝါရီလထဲမှာပဲကျွန်တော်တို့ဒီဖြီးဆောင်ဆိုတဲ့မြင်းမှုမျိုးနဲ့ဖြီးဆောင်ဆိုတဲ့ကျွန်တော်တို့စစ်ကောင်စီအခြေဆိုင်စခန်းတစ်ခုကိုကျွန်တော်တို့ဝင်ရောက်တိုက်ခိုက်ခဲ့တယ်လို့နောက်ဒုတိယဆိုလို့ရှိရင်လည်းကျွန်တော်တို့ပြူခြေဆိုင်စခန်းပေါ့တလဲပါဆိုတဲ့ရွာတရွာကိုလည်းအပိုင်စီးနေတိတ်ပိုက်နိုင်ခဲ့ပါတယ်စခန်းကျွန်တော်တို့ပြီးဆုံးတဲ့ဒီတိတ်ပိုက်နိုင်ခဲ့ပါဒါဆိုကျွန်တော်တို့အချိန်မြင့်ပြီးတော့ဟိုတိုက်ခိုက်နေတဲ့သဘောပေါ့နော်နောက်လာမယ့်အချိန်တွေမှာလည်း2023မှာကျွန်တော်တို့ကပြည်ပြင်းပြင်းရှင်းဆက်လျှောက်ပြီးကျွန်တော်တို့တိုက်ခိုက်မှာပါချိန်တော့ကွန်မန့်နဲ့အတူကျွန်တော်တို့မြေပြင်မှာရှိတဲ့တိုင်ရင်တပ်ဖွဲ့ညီနောင်လေးနဲ့စုစုစီစီကျွန်တော်တို့ဆက်လက်တိုက်ခိုက်ဖို့ရှိပါတယ်ပြည်သူတွေအနေနဲ့လည်းစိုးရွမှုကိုလည်းနည်းစော့ချစေခြင်းနဲ့ကျွန်တော်တို့နဲ့ဒီသတိဝိရိယလေးနဲ့ကျွန်တော်တို့နဲ့ပူးပေါင်းပြီးပါဝင်ကြပါကျွန်တော်တို့တိုက်ခိုက်နေတဲ့အချိန်မှာလည်းညီမျိုးစုံနဲ့ပေါ့နော်ကျွန်တော်တို့ပံ့ပိုးကူညီကြဖို့လည်းကျွန်တော်မြစ်တိုင်ခံပါတယ်ကျွန်တော်တို့တွေဒ
ဒီတော်လိုင်းကိုစောင့်ဝင်လာကြကြတဲ့အရာကျွန်တော်တို့ဒီလွတ်လပ်ခွင့်နဲ့ရပိုင်ခွင့်နဲ့ပြန်လည်ရရှိရေကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ဒီလွတ်လပ်ခွင့်ရပိုင်ခွင့်နဲ့အမှားကံမိမဲ့အဆိုးရတဲ့ရနိုင်ငံတော်တည်တည်ရပေါ်ပေါက်လာရတာမကကျွန်တော်တို့ဒီကျွန်တော်တို့နိုင်ငံမှာတခါမှမရှိခဲ့ဘူးသေးတဲ့ကျွန်တော်တို့ဒီတိုင်းသားလူမျိုးစုရဲ့အားလုံးဆန္ဒရှိစွာနဲ့ဘုံပေါ
ူတွေအတွက်ပေါ့ကျွန်တော်ဒီတိုင်းတနိုင်ငံလုံးတော့ပေါ့နော်ကျွန်တော်တော်လည်းဖွဲ့စည်းအတွက်ပေါ့အကုန်လုံးကငွေရေးကိုရောက်နေသလိုပါပဲဒါပေမဲ့ကျွန်တော်တို့ငွေရေးကိုရောက်နေလဲကျွန်တော်တို့ရွေးချယ်ခဲ့တာဖြစ်တယ်ကျွန်တော်ဒီတော်လည်းကိုကျွန်တော်ရွေးချယ်ခဲ့တာဖြစ်တယ်ကျွန်တော်ဒီငွေရေးရောက်နေပြီမှကျွန်တော်လမ်းကိုဆက်လျှောက်မှသာလွတ်မြောက်ပါလိမ့်မယ်ဒီလိုဆက်လျှောက်တဲ့လမ်းမှာလည်းကျွန်တော်ချမ်းသာတဲ့တော်တော်အနေနဲ့ပြည်သူတွေနဲ့အတူပြည်သူတွေအရှေ့ရနေပြီးတော့ကျွန်တော်ကိစ္စငွေနဲ့ဆက်လျှောက်သွားပါမယ်လို့ဒီလိုပြောရင်ညီမချွတ်ပါ2023ခုနှစ်ဖေဖော်ဝါရီလ၁ရက်နေ့ဟာဆိုရင်ဖြင့်အာနာသိန်းစစ်ကောင်စီရဲ့အမောင်အောက်မှာကျွန်တော်တို့တွေဖိနှိပ်ခံဘဝမှာနေထိုင်ရတာဟာနှစ်နှစ်ပြည့်ရောက်ရှိလာခဲ့ဖြစ်ပါတယ်အဲ့လိုနှစ်နှစ်ပြည့်လာတဲ့အခါမှာလည်းပဲကျွန်တော်တို့ဆက်ဆံပြည်သူကာကွယ်ရေးတပ်အနေနဲ့နဲ့ခန်းအင်အားမပြည့်စုံပေမဲ့လည်းပဲမိမိရှိတဲ့ကျွန်တော်တို့ဖမ်းဆောင်ယူအမြင့်ဆုံးတဲ့မိုင်းတဲမမအဝေးပြေလျှော်တော့ rocket အနာကကြတော့ကိုပိုင်ထုတ်လို့ရေးလက်နက်များကိုပိုင်တို့ 79 လက်နက်များနဲ့အာနာရှင်စနစ်ဆိုးကိုကျွန်တော်တို့တွေတွန်းလှန်နေကြပါတယ်အဲလိုပဲကျွန်တော်တို့နိုင်ငံဝမ်းမှာရှိကြတဲ့ဒေါ်လာရေးရဲဘော်ရဲဘက်ညီကိုရဲဘော်ရဲဘက်ညီနောင်ရအနေနဲ့ရောပြည်သူလူထုတရားလုံးအနေနဲ့ရောအဲ့ဒီအာနာရှင်မင်းအောင်လှိုင်စနစ်ဆိုးရဲ့ကျွန်တော်တို့အမောင်ဖုံးလွှမ်းခံထားတဲ့ဘဝကနေလွတ်မြောက်အောင်ဇဲမလျှော့ဇဲမပြောကြဘဲနဲ့ဆက်လက်ပြီးတော့အာဏာရှင်စနစ်ကိုအမြင့်ပြအောင်တိုက်ထုတ်ကြပါစို့လို့ကျွန်တော်အနေနဲ့တိုက်တွန်းအပ်ပါတယ်အရေးတော်ဘဝအောင်ရမည်အခုနှစ်နိုဘယ်ငြိမ်းချမ်းရေးဆုစကားသင်း၅ဦးစီရင်မှာတန်အမတ်ကြီးဦးကျော်မိုးထွန်းနဲ့ NUCC ပါဝင်ပါတယ်ဒီသတင်းအပြည့်အစုံကိုတော့မတ်ရွှေကြီးကတင်ဆက်ပေးပါမယ်ရှင်ယခုနှစ်2023ခုနှစ်နိုဘယ်ငြိမ်းချမ်းရေးဆုအတွက်စကတင်ငေါအစီရင်ထုတ်ပြန်ရမှာကုလသမဂ္ဂဆိုင်ရာမြန်မာတမ်မတ်ကြီးဦးကျော်မိုးထွန်းနဲ့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC တို့ပါဝင်ကြောင်းသိရပါဗျ။ငြိမ်းချမ်းရေးသုတေသနအင်စတီကျူ PRI ကိုဒါရိုက်တာကဖေဖော်ဝါရီ၁ရက်နေ့မှာလူ့ခွင့်ရေးလှုပ်ရှားဆောင်ရွက်နေမှုများအတွက်စကတင်ငေါအစီရင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။အထက်ပါ PRI ကိုဒါရိုက်တာရဲ့စကတင်ငေါအစီရင်မှာပါဝင်နေသူတွေကတော့အီရန်လူခွေလှုပ်ရှားတက်ကြသူသတင်းတာနာဂတ်မိုဟာမဒီနဲ့ထင်ရှားတဲ့အာဖဂန်သတင်းတာမာဘူဘာဆာရတ်ဦးကျော်မိုးထွန်းနဲ့ NUCC အပြည်ပြည်ဆိုင်ရာတရားရုံး ICJ ဖိလစ်ပိုင်နယ်ပေါ်ဒေသခံပြည်သူတွေရဲ့အခွင့်အရေးတက်ကြလှုပ်ရှားသူဗစ်တိုးရီယာကျူလီကော့ပတ်စ်နဲ့အီကွေဒါဒေသခံပြည်သူတွေရဲ့အခွင့်အရေးတက်ကြလှုပ်ရှားသူဂျူအန်ကာလိုဂျင်တက်လူခွေအချက်လက်ဆန်းစီရေးအဖွဲ့တို့ဖြစ်ပါတယ်အထက်ပါစကားတင်၅ဦးထုတ်ပြန်တဲ့အချိန်မှာမြန်မာနိုင်ငံမှာဆရာနာသိမ်းမှုနှစ်နှစ်ပြည့်နှစ်ပတ်လည်နဲ့တိုက်ဆိုင်နေပြီးကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမ်မတ်ကြီးဦးကျော်မိုးထွန်းမှာမြန်မာစစ်တပ်ရဲ့ဆိုးဝါးတဲ့လူခွင့်ရေးချိုးဖောက်မှုတွေရက်ဆက်ကြမ်းကြုတ်မှုတွေကိုနိုင်ငံတကာသိရှိစေဖို့အတွက်အချိန်နဲ့တပြေးညီကုလသမဂ္ဂကိုအစီရင်ခံတင်ပြနေသူဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအတိုင်းမခံကောင်စီ NUCC မှာမြန်မာနေဦးတော်လှန်ရေးရဲ့တပ်ဦးနေရာမှဦးဆောင်နေပြီးရွက်ကပွဲကိုယ်စားလှယ်များတိုင်းသာလက်နက်ကင်တော်လန်ရေးအဖွဲ့များနိုင်ငံရေးပါတီများတပိတ်ကော်မတီအင်အားစုများတက်သည့်ပညာရှင်များအရက်ဖတ်အဖွဲ့အစည်းများစသဖြင့်အဖွဲ့အစည်းအင်အားစုတွေကိုစုပေါင်းဖွဲ့စည်းထားတဲ့ဆရာနာရှင်အမြင့်ပြည့်ရေးနိုင်ငံရေးဦးဆောင်အဖွဲ့ဖြစ်ပါတယ်ချင်းပြည်နယ်ထန်တလန်မြို့မှာစစ်ကောင်စီတပ်သား6ဦးကိုလက်နက်တွေနဲ့တကွဖမ်းဆီးခဲ့တယ်လို့ချင်းအမျိုးသားတပ်မတော် CNA ထံကသိရှိရပါတယ်ဖေဖော်ဝါရီလ၁ရက်နေ့မနေ့ကမနေ့ပိုင်းကထန်တလန်မြို့အတွင်းမှာစစ်ကောင်စီတပ်ဖွဲ့တွေကိုဖမ်းဆီးရမိခဲ့ခြင်းဖြစ်ကြောင်းဆိုပါရယ်မနေ့ဝေလီဝေလင်းချိန်မှာ CB ဘန်မှာခြေကုပ်ယူထားတဲ့စစ်ကောင်စီတပ်စိတ်တစ်စိတ်ကိုလျှက်တပြက်ဝင်ရောက်စီးနင်းပြီးဖမ်းဆီးခဲ့တာပါလို့ CNA ပြောရေးဆိုခွင့်ရှိသူစလိုင်းထက်နေကမီစမာကိုပြောပါရယ် CNA တပ်ဖွဲ့နဲ့သူ CDF ထန်တလန်တပ်ဖွဲ့တို့ပူးပေါင်းပြီးပြုလုပ်ခဲ့တဲ့အဆိုပါမြို့ရင်းစစ်စင်ရေးအတွင် G3 လေးလက် UZ တလက်MA1 တက်လက် MA2 တက်လက်နဲ့ဘုံသီးတွေကိုဖမ်းဆီးရမိတာဖြစ်ကြောင်းသိရပါဗျ။အ
Eri Pansi Kere Tasema, Jelly U Sikansi Tata Na U Pawemi, Napuine Boga, Usibi Chico Utare, Apepe Jan Sovare. Geneva Convention Ma Lemma Yitu Tare, Tapepe De, CNA and Nine, Pami Tare, Tombanigo, Sit Ubria, Samuel Dama Pijang, Saline Teniga, Celeb Yosu Tawari Shin. Sanap Yaduri, Ashoma Bede Dre, Yuikawe, Sobi Jimbapo, Biru Congress, Sompeta, Matana, de Loop Yoware. ဒီသတင်းအပြည့်အစုံကိုတော့ကိုနေဦးမောင်ကတင်ဆက်ပေးမှာပါရှင်။တောင်အမေရိကနိုင်ငံရဲ့သတင်းပတ်များအတွင်လူအသေးပြောက်များတဲ့ဆန္ဒပြမှုတွေကိုအဆုံးတက်နိုင်ရေးကြိုးပမ်းမှုအဖြစ်ရွေးကောက်ပွဲများစောစောကျင်းပနိုင်ရေးအစီအစဉ်ကိုလွှတ်တော်မှာမဲခွဲဆုံးဖြတ်ဖို့ပီရူးလွှတ်တော်အမတ်တွေထပ်မံပြတ်ကွက်ခဲ့ကြပါတယ်။ပီရူးနိုင်ငံဟာကွန်ဂရက်ကိုဖျက်သိမ်းပြီးအမေနဲ့အုပ်ချုပ်ရ
ရေးအကြက်ထဲမှာကြာရောက်ခဲ့ပါတယ်။တရင်ခုနှစ်ပတ်ကြာဆန္ဒပြမှုများအတွင်လုံခြုံရေးများနဲ့ဆန္ဒပြသူများကြားရုံးရင်းစံကတ်ဖြစ်ပွားမှုတွေမှာရဲတရအပါအဝင်လူ48ဦးသေဆုံးခဲ့ကြောင်းလူအခွင့်ရေးစောင့်ကြည့်လေ့လာရေးရုံးမှထုတ်ပြန်ခဲ့ပါတယ်။ကက်စတီလိုထံကယာဒူးလွှဲပြောင်းရယူခဲ့တဲ့ဒုသမ္မတဒီနာဘိုလာဒီနှုတ်ထွက်ရေးကွန်ကရစ်ဖြတ်သိမ်းရေးနဲ့ဖွဲ့စည်းပုံအသစ်ရေးဆွဲရေးတောင်းဆိုဆန္ဒပြသူတွေဟာအင်ကာနေညနေပိုင်းကရဲတွေနဲ့ထိတ်တိုက်တွေ့ဆုံရမှာမျက်ရည်ကိုဘုံများနဲ့ဖြိုခွင်းခြင်းခံခဲ့ရပါတယ်။ပြီးကြတဲ့လကလွှတ်တော်အမတ်တွေဟာမူလ2026ခုနှစ်အစား2024ခုနှစ်ဧပြီလအထိရွေးကောက်ပွဲကိုရှုခဲ့ပေမဲ့ဆန္ဒပြသူတွေကဒီနှစ်ထဲမှာပဲရွေးကောက်ပွဲကျင်းပဖို့တောင်းဆိုခဲ့ပါတယ်။အင်ကာနေကလွှတ်တော်အမတ်တွေဟာအလားအလာရှိတဲ့2023ရွေးကောက်ပွဲအတွက်သဘောတူညီချက်ကိုမဲခွဲဆုံးဖြတ်ရန်ပြက်ကွက်ခဲ့ပြီးဘူလော်ဒီရဲ့အဆိုပြုချက်ကိုပယ်ချကာလွှတ်တော်ကိုဗုဒ္ဓဦးနေထိရွှေ့ဆိုင်းခဲ့ပါတယ်။ပုံပြင်းမှလာစာထုတ်ပြီးပြန်လာတဲ့စစ်ကောင်စီကတိုက်ခိုက်ခံရပြီး2ဦးသေဆုံးပြီးတော့2ဦးဒဏ်ရာရရှိခဲ့ပါတယ်။တနင်္သာရီတိုင်းကော့တောင်းခရိုင်ပုံပြင်းမြို့နယ်မှာလာစာထုတ်ပြီးပြန်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလိုက်ပါလာတဲ့ရင်တစည်ဇန်နဝါရီလ31ရက်ညနေပိုင်းကတိုက်ခိုက်ခံလိုက်ရတာပါ။အဲ့ဒီတိုက်ခိုက်မှုကိုနန်းထိုက်အောင်စစ်စင်ရေးအဖြစ်ပြုလုပ်ခဲ့တာဖြစ်ပြီးတိုက်ခိုက်မှုကြောင့်အရာရှိတအူအပါဝင်2ဦးသေဆုံးပြီးတော့2ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့ပုံပြင်းမြို့နယ်ပကဖဇာမနီတပ်ဖွဲ့ထံကသိရပါဗျ။တိုက်ခိုက်ခံရတဲ့စစ်ကောင်စီရင်ဟာကရတူရီမြို့နယ်ခမာယ955တပ်ရင်းကဖြစ်ပြီးတော့ဇန်နဝါရီလ31ရက်နေ့ညနေ9နာရီဝန်းကျင်ချိန်မှာပုတ်ပြင်းမြို့ပေါ်ကနေလက်စာထုတ်ပြီးအပြန်ဟန်ကပြုတ်ကြီးရွာကြောက်ကြီးကြောက်မိုင်းအနီးအာရှလမ်းမမှာမိုင်းငါးလုံးနဲ့တိုက်ခိုက်မှုပြုလုပ်ခဲ့တာဖြစ်တယ်လို့ဇာမနီတပ်ဖွဲ့တာဝန်ရှိသူတဦးကပြောပါရယ်လက်စာလာထုတ်တာတီးလို့အပြင်မှာရှိထွက်မိုင်းငါးလုံးနဲ့တိုက်ခိုက်တာဖြစ်တယ်နောက်ပြီးတနက်နဲ့ထပ်ပစ်သေးတယ်လို့ဇာမနီတပ်ဖွဲ့တာဝန်ရှိသူတဦးကမစ္စမကိုပြောကြားထားပါရယ်ရှင်တနင်္သာရီတိုင်းကော့တောင်ခရိုင်ကော့တောင်မြို့နယ်ခမောက်ကြီးမြို့နယ်ကွယ်မာယန်ကျေးရွာမှာဖေဖော်ဝါရီလ1ရက်နေ့မနက်6နာရီဝန်းကျင်ချိန်မှာပြူစောတီတုခေါင်းဆောင်စုသူတအုပ်ကိုပြည်သူ့ကာကွယ်တပ်ဖွဲ့ကတွားရောက်ပစ်ခတ်ရှင်းလင်းခဲ့ပြီးတနက်နယ်လက်ကိုပါဖမ်းဆီးရမိခဲ့ကြောင်းကော့တောင်မြို့နယ်ပြည်သူ့ကာကွယ်အဖွဲ့စီကသိရပါဗါဒ်အဲ့ဒီလိုခမောက်ကြီးမြို့နယ်ကွယ်မာယန်ကျေးရွာပြူစောတီတုခေါင်းဆောင်ဦးစန်းတင်ကိုနေအိမ်မှာပစ်ခတ်ရှင်းလင်းခံရပြီးနောက်စစ်ကူလာတဲ့စစ်ကောင်စီကနှစ်စီးအင်အား60နီးပါးပါတဲ့ရှမ်းကိုရွာရွာချင်းဆက်လန်းအောင်ချမ်းသာကျေးရွာနဲ့စိတ်ဖူးကျေးရွာကြားမှာရှိတဲ့ပလက်ခွတရာအနီကော့တောင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကထက်မှန်မိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား10ဦးသေဆုံးပြီးတော့6ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ကော့တောင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့ထုတ်ပြန်ချက်ရသိရပါတယ်။အဆိုပါပြူစောတီခေါင်းဆောင်ဆိုသူထံက M16A1 တနက်နယ်လက်ကြီပေါက်အရှိတကူကြည်စံ28တောင်းဖြင့်ဓမြောင်3လက်ကိုပါတင်ဆက်နိုင်ခဲ့ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ Mizzima News Hour Mizzima သတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်တွေအားလုံးအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။